မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ငါးလေးဥကတ်ချက်စားကြရအောင်နော်ငါးလေးဥကတ်ချက်တဲ့နေရာမှာကျမပစုံစိတ်ကလေးလည်းနည်းနည်းရောပြီးတော့ထည့်ချက်မယ်ဆိုတော့ပစုံစိတ်ကလေးတွေကိုအောက်မေးတွေလည်းတင်လိုက်မယ်အပေါ်ခွန်တွေလည်းခွာလိုက်မယ်ငါးလေးကိုလည်းတခြားတက်စင်အောင်ရေးစီးထားမယ်ပြီးပြီဆိုရင်ကျက်သွန် view နှုတ်ဆင်းထားမယ်ကျက်သွန်အနီကိုလည်းနှုတ်ဆင်းထားမယ်ငယ်ဦးသီးစိတ်ရဲ့နန်းနန်းပင်ရဲ့လိုအပ်ပါတယ်နော်အခုငါးဟင်းကိုချက်ခံနေကြလို့ရှိရင်ပထမဦးဆုံးစီပူအောင်အရင်ဦးဆုံးတည်ထားမယ်ပြီးတော့မှငါးတွေကိုအရသာနေကြရအောင်နော်ကဲအခုလိုမျိုးစီထည့်ပြီးပြီဆိုလို့ရှိရင်တော့ငါးကိုပထမဦးဆုံးအရသာစပြီးတော့နေမယ်နော်အခုဟာကစားထည့်လိုက်တာပါပစုံစိတ်ထဲလေစားလေးနည်းနည်းထည့်ထားမယ်နော်ပြီးပြီဆိုရင်ဟွန်တချီငါးမှုန့်ကိုထည့်ပါမယ်ဟွန်တချီငါးမှုန့်ကိုမကြိုက်ရင်လည်းမထည့်ဘဲနဲ့လည်းရတယ်လို့တချို့ကစက်သားမှုန့်ကိုမှကြိုက်တယ်ဆိုရင်လည်းထည့်လို့ရပါတယ်နော်လေသူတို့ကိုနှက်ဆက်သွားအောင်အရသာနေလိုက်ကြရအောင်အခုလိုမျိုးငါးတဲ့ကိုတေချာအရသာတွေစိတ်ဝင်သွားအောင်လို့ကောင်းလေးတေတေချာချာနေပေးဖို့လိုအပ်ပါတယ်နော်ကဲငါးတွေကလည်းအရသာနေပြီဆိုလို့ရှိရင်တော့ CO ကလည်းအခုဆိုရင်ပူလာတာစီစုနေလောက်ပြီပေါ့နော်ဆိုရင်ကျမတို့စီတက်ဖို့အတွက်ပြင်လိုက်ကြရအောင်ပထမဦးဆုံးစစ်ပူလာပြီဆိုတာနဲ့ကျက်သွန်ပြူကိုထည့်မယ်ပြီးရင်ကျက်သွန်အနီးထည့်ပါမယ်ကျက်သွန်အနီအဖြူကိုကျက်သွန်အနီလေးတွေနွန်းလာတဲ့အထိရောင်ပြောင်းသွားတဲ့အထိပေါ့နော်ကျမတို့မှွေပေးနေမယ်စီတက်ပေးနေမယ်ပြီးပြီဆိုတော့ကျက်သွန်လေးတွေအီလေးဖြစ်လာပြီဆိုတော့မှစနင်းမှုတ်ကိုထည့်ပေးပါမယ်အယောင်တင်မှုတ်ထည့်ပေးပါမယ်။ရုပ်သီးအယောင်တင်မှုတ်ကိုထည့်ပေးပါမယ်။ကဲစီတက်ထားတာတွေကရပြီဆိုလို့ရှိရင်တော့ငါးထည့်လိုက်လို့ရပါပြီ။ငါးနဲ့စစ်တက်ထားတာတွေနဲ့တခြားနှက်ဆက်အောင်မှွေပေးမယ်နော်ဒါပေမဲ့ဒီလိုငါးရင်းနေချက်တဲ့ခါမှာမှွေတဲ့ခါမှာတော့ကိုကသတိတေးတော့ထားရမယ်တအားကြီးဖိပြီးတော့မှွေလို့တော့မဖြစ်ဘူးအသားလေးခပ်ဖွားဖွားလေးပဲမှွေပေးဖို့လိုအပ်တယ်နော်နှမို့လို့ရှိရင်ငါးတွေကတစားစီကြေသွားရင်စားရတာအရန်ခက်သွားပြီးတော့လှလည်းမလှတော့ဘူးဒါကြောင့်မလို့ဖြည်းဖြည်းနဲ့ခပ်ဖွားဖွားလေးပဲမှွေပေးမယ်အရသာအတွက်ငပြားကြီးလေးထည့်ထည့်လိုက်ကြရအောင်ခုဆိုရင်ငါးလေးတွေကအယောင်လဲပြောင်းလာပြီစီတက်ထားတာကလည်းကောင်းကောင်းမှွေနေပြီဆိုတဲ့အချိန်ကြတော့မှပစုံစိတ်ကလေးတွေလည်းထည့်လိုက်ပါအောင်
ပစုံစိတ်ကြီးရဲ့ငါးစီသက်ထားတာတွေရဲ့အားလုံးကိုနှက်ဆက်သွားအောင်လို့မှွေပေးမယ်နော်ဆွမ်းနာပြောသလိုပဲမှွေတဲ့ခါမှာတော့တအားကြီးအမြန်မှွေဖို့မလုပ်ပါနဲ့နော်ဒါဆိုရင်လို့ရှိရင်ငါးတွေကပြုတ်ထွက်သွားရင်အထက်ကအယိုးတွေနဲ့မလှတော့ဘူးဆိုတော့ဖြည်းဖြည်းဖွားဖွားလေးပဲမှွေပေးမယ်ပြီးပြီဆိုရင်အဖုတ်ခဏအုပ်ထားလိုက်ရအောင်အဖုတ်ကိုပြန်လှန်ကြည့်ပြီးဆိုရင်ပဲဒီမှာငါးလေးတွေလည်းအယောင်ပြောင်းလာပြီပစုံလေးတွေလည်းအယောင်ပြောင်းလာပြီနော်သူတို့ကိုအထက်အောက်ကလေးခဏလှန်ပြီးပြီဆိုရင်ရေလေးနည်းနည်းလေးထည့်လိုက်ကြရအောင်ရှင်အများကြီးထည့်ဖို့တော့မလိုအပ်ပါဘူးနည်းနည်းလေးပါပြီးပြီဆိုရင်တော့အဖုတ်ပြန်မအုပ်ထားတော့ဘဲနဲ့သူတို့ကိုဒီလိုမျိုးအိုးလေးလှုပ်ပြီးတော့ရေတွေပြန်ခန်းသွားပြီးတော့စီပြန်သွားတဲ့အထိထားလိုက်ကြရအောင်ရှင်ခုဆိုလို့ရှိရင်စီပြန်လာတဲ့အနေထားကိုရောက်ပြီးဒီချိန်မှာတော့အရသာကိုမြည်ကြည့်လို့ရပါပြီเนาะအခုဟာကငရုတ်သီးစိမ်ထည့်လိုက်တာပါပြီးပြီဆိုရင်နနမင်းလေးလည်းအုပ်လိုက်ပြီဆိုရင်တော့ဒါပြည့်စုံသွားပါပြီရှင်ဒီနနမင်းနေရာမှာပင်စိမ်းလေးအုပ်လို့ရပါတယ်ဒါမှမဟုတ်လို့ရှင်ရှက်နနန်အုပ်ရင်လည်းပြပါတယ်เนาะရှက်နနန်နဲ့ဆိုရင်တော့ပို့ပြီးတော့လိုက်ဖက်မယ်ကျမဒီရသည်မှာအေးရမှာရှက်နနန်ကအစင်းစမရှိတော့ဘူးစောင်းတွင်ဘက်ဆိုတော့လေဒါမှမဟုတ်လို့နနန်ပင်ပဲအလွယ်တကူရှိတာကိုအုပ်ပြလိုက်တာရှက်နနန်နဲ့တော့ပို့ပြီးတော့လိုက်ဖက်ပါတယ်เนาะကဲအခုဆိုလို့ရှိရင်တော့အိမ်သားတွေစားဖို့အတွက်ထမင်းစိတ်မြင်စေမဲ့ဟင်းကောင်းတစ်ခွက်ကိုရပါပြီကုန်ကြစိတ်တကယ်မများဘဲနဲ့အိမ်ရမိသားစုတွေထမင်းမိမိစားဖို့အတွက်ချက်လိုက်ကြရအောင်ရှင်ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုအားပေးနေတဲ့တငယ်ချင်းတွေကိုကျေးဇူးတင်ပါတယ် like and share လုပ်ပေးပါအောင်ရှင် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော်ပြီးပြီဆိုရင်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chotsu.com ကိုလည်းဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်